မင်္ဂလာပါကျွန်တော်တို့ဒီ transpound ပလတ်ပေါ့နော်ဒါမြန်မာဆိုတဲ့ဒီဂရုထဲမှာရှိတဲ့မိတ်ဆွေများအားလုံးပဲအားလုံးပဲမင်္ဂလာပါဂရုထဲမှာရှိတဲ့အယောက်ချင်းစီတိုင်းအားလုံးပဲမင်္ဂလာပါပေါ့နော်ကျွန်တော်တို့ဒီ transpound ပေါ့နော် transpound ရဲ့ဇင်မြစ်ကိုပြောပြချင်တယ်ကျွန်တော်တို့ဒီမှာ transpound မှာ5မျိုးရှိတယ်နော်ဒါကတော့ transpound plat လို့ခေါ်တယ်အစိမ်းရောင်ဘူးဒါကတော့အပေအတွက်ဒါကတော့ transpound plat လို့ခေါ်တယ်အဝါရောင်နံပါတ်2ဘူးဒါကတော့အသီးအတွက်ပေါ့နော်ကျွန်တော်တို့နောက်တစ်ခုရှိတယ်ဒါက transpound ဆွမ်းလို့ခေါ်တယ်ပေါ့နော်ဒါမြေပြင်မှုန့်ပါเนาะဒီမှာလည်းအကုန်ရေးထားတယ်เนาะကျွန်တော်တို့ဒါမြေပြင်ရန်ထုတ်ကုန်ပစ္စည်းပေါ့နော်ဒါကမြေကြီးတွေပြုပြင်တဲ့မြေပြင်မှုန့်ပေါ့နော်မြေပြင်မှုန့်တဘာဝညောစာပဲဖြစ်တယ်เนาะနောက်တစ်မျိုးရှိတယ်ဒါ transpond NPK လို့ခေါ်တယ် N ဆိုတာ nitrogen ရယ် phosphate ရယ် potassium ရယ်ဓာတ်သုံးမျိုးနဲ့ထုတ်လုပ်ထားတဲ့ပစ္စည်း nitrogen နဲ့ခေါ်တယ်ဒါအသီးအတွက်เนาะနောက်တစ်မျိုးရှိတယ်ဒါ transpond plat လို့ transpond NPK လို့ခေါ်တယ် nitrogen ရယ် phosphate ရယ် potassium ရယ် nitrogen 20ရာခိုင်နှုန်း phosphate potassium 66 2066ပေါ့เนาะဒါကတော့အပေအတွက်ပဲဖြစ်တယ်ကျွန်တော်တို့စီမားစေး5မျိုးရှိပါတယ်ပထမဆုံးအနေနဲ့ပြောပြချင်တာ transpound ကိုဒီထဲမှာတောင်တူတွေလည်းအများကြီးရှိတယ် transpound အကြောင်းပြောပြ transpound ကဘယ်ကလာလဲပေါ့နော်ကျွန်တော်တို့ transpound တွေကယူရီးယားထိုင်းနိုင်ငံကလာပါတယ်เนาะမူရင်းထုတ်လုပ်တဲ့ကုမ္ပဏီကထိုင်းနိုင်ငံကဆက်ဆက်မိုးကုမ္ပဏီကထုတ်တာပါเนาะဒီကုမ္ပဏီကဆိုရင်လက်ရှိမြန်မာနိုင်ငံမှာဒါရင်းနှီးမြှုပ်နှံပြီးတော့ဒါရောင်းချနေတဲ့ကုမ္ပဏီတစ်လုံးပဲဖြစ်တယ်ပေါ့နော်ဆက်ဆက်မိုးကုမ္ပဏီကထုတ်လုပ်တဲ့ transpound ပဲဖြစ်ပါတယ်ဆက်ဆက်မိုးကုမ္ပဏီမှာဒီ transpound ရဲ့အပြင်ကိုတခြားပစ္စည်းအမျိုးအစားပေါ့နော်အများကြီးရှိတယ်ဒါပေမဲ့ကျွန်တော်တို့တွေကဒီ transpound ကိုဒီကရုမှာဆိုရင်တီးတန့်ပေါ့နော်တီးချာပြောပြရှင်းပြပေးတာပဲဖြစ်တယ်ဘာဖြစ်လို့ဆိုတော့ site view ရေးဆိုတာကျွန်တော်တို့မြန်မာနိုင်ငံကမစိမ့်ဘူးပေါ့နော်ဘာဖြစ်လို့ဆိုတော့ကျွန်တော်မြန်မာနိုင်ငံ site view ကိုအခြေခံထားတဲ့နိုင်ငံဖြစ်တယ်ပေတော့မှတိမ်ကောမဲ့အရာမဟုတ်ဘူး။ဒါကြောင့်မလို့ကျွန်တော်တို့ကစိုက်ပျိုးရေးဆေးကိုအဓိကဖြန့်ဖြူးရောင်းချတာပေါ့နော်။ဒါကိုပြောပြချင်ပါတယ်။အားလုံးကိုဒီနေ့ပြောပြချင်တာကကျွန်တော်တို့တွေဒီ transpound နေပေါ့နော်။ဒီကောင်က transpound ဆွမ်းလို့ခေါ်တယ်။ကျွန်တော်ဒီအထုပ်ရဲ့အကြောင်းရှင်းပြချင်တယ်။ဒါက transpound ဆွမ်းလို့ခေါ်တယ်။မြေခံမှုပေါ့။ကျွန်တော်တို့ transpound ဒီကောင်လေးက transpound ဆွမ်းလို့ခေါ်တယ်။မြေပြင်မှုလေးပေါ့နော်။ဟုတ်ရင်တော့အရောယူရီးယားစာနဲ့ပေါ့အခုတော့ဒါမြန်မာစာနဲ့ပြောင်းလဲတတ်မှတ်လိုက်ပါဒါမြန်မာစာနဲ့ပဲပေါ့နော်ပါဝင်တဲ့ဓာတ်ကဒီထဲမှာ10မျိုးထိပါတယ်ဒီဓာတ်ဒီအကုန်လုံးကိုလည်းဒီမှာမြန်မာလိုပဲရေးပြထားတယ်အားလုံးနားလည်မယ်လွယ်ကူမယ်လို့ထင်တယ်နော်ဒီဘက်မှာဆိုရင်မြေပြင်ရန်ထုတ်ကုန်ပစ္စည်းလို့လည်းပဲတခါတည်းရေးပြထားပြီးဒါပဲဖြစ်တယ်နော်ကျွန်တော်တို့ဒီ transpond စွမ်းတောက်လေးကဘယ်နေရာမှာကောင်းလဲဆိုတော့မြေကြီးတွေအတွက်ပြုပြင်တဲ့နေရာမှာကောင်းတယ်မြေကြီးတွေမှာအချင်းတပ်ပေါက်ထားမျိုးအငံတပ်ပေါက်ထားမျိုးเนาะမြေတွင်းပို့မှုယောဂါကြာတာမျိုးတွေเนาะဒါမှမဟုတ်ရင်ကျွန်တော်တို့တွေပီအားကောင်းဖို့ပေါ့เนาะမြေစီအားကောင်းဖို့သုံးတာမျိုးတွေဒီနေရာတွေမှာဒါအသုံးပြုကြတယ်ဒီအထုပ်လေးသုံးခြင်းအဖြစ်မြေလဲပွားတယ်မြေချင်းမြေငံတပ်တွေလဲယောကြတယ်เนาะမြေတွေလဲပို့ပြီးတော့အားကောင်းတယ်ပေါ့ဒါလေးက transpond ဆွမ်းလို့ခေါ်တယ်ဒီဆွမ်းတော့လေးကိုဟုတ်အရင်ပေါ့နော်မူလလက်ဟောင်းတော့ကျွန်တော်တို့လည်းသုံးခဲ့တာပဲဘယ်လောက်ထိသုံးခဲ့လဲဆိုတော့ဒီတထောက်ကို1000ဂရမ်ရှိတယ်ဒီ1000ဂရမ်ကိုကျွန်တော်တို့10ဧကထိတောင်သုံးခဲ့ဘူးလေဒါပေမဲ့နောက်ပိုင်းကျွန်တော်တို့9ဧကပြောင်းလဲပြီးတော့သုံးကြည့်လိုက်တယ်အခုဆိုရင်ကျွန်တော်ဒီအထုပ်ကလေးတထောက်ကိုကျွန်တော်တို့သုံးတဲ့ပမာဏပေါ့နော်ဘယ်နဲ့ဧကသုံးလဲဆိုရင်တထောက်ကို10ဧကသုံးပါလေဒီအမုံထောက်ကလေးတထောက်ကို10ဧကသုံးပါလေနော်ထမင်းစားစိုးတဲ့ချိန်ပဲဆိုရင်ဒီထဲမှာ1000ဂရမ်ရှိတဲ့အတွက်ဇွန်း100စာရှိတယ်။ထမင်းစားစိုး25ဇွန်းကိုစေးပြန်ပုံးတစ်ပုံးမှပဲဖြောပါတယ်။ပြီးတော့မြေကြီးတက်ဧကကိုမဆိုင်ခင်စေးပြန်ပုံး4ပုံးဖြန်းတယ်။အဲဒီလိုဖြန်းခြင်းအဖြစ်ကျွန်တော်တို့အပင်ဆိုင်တဲ့အခါမှာအချားကြံတဲ့ပေါ့နော်တီးချားမြေဩဇာဘလို့အာဟာရကျွေးတဲ့မြေဩဇာမျိုးမှထည့်စရာမလိုဒီအမုံထုပ်ကလေးနဲ့တင်လုံလောက်ပါတယ်။နော်ဒီအမုံထုပ်ကလေးနဲ့တင်လုံလောက်တယ်အဲ့ဒါကျွန်တော်တို့ transpound ကိုကျွေးတဲ့နေရာမှာအသုံးပြုတဲ့ပုံစံပဲဖြစ်ပါတယ်เนาะဒီအထုပ်ကလေးကကျွန်တော်တို့တွေအပြင်မှာဝယ်မယ်ဆိုရင်ကုမ္ပဏီမှာဝယ်မယ်ဆိုရင်9000 3000ပဲရှိတယ်
အပြင်မှာဝယ်မယ်ဆိုရင်တော့6,300နဲ့600ပဲရှိပါတယ်ဒီအမုန်တုတ်လေးရပေါ့နော်ပြောမယ်ဆိုရင်ပတ်စံ5,300နဲ့မြေတဲအေကပြည့်နေဒါပေမဲ့တစ်ခါတလေကျရင်တချို့တောင်သူကကုန်ချစိတ်ရှော့ချခြင်းတဲ့အတွက်ကျွန်တော်တို့တွေနှစ်အေကကိုအနည်းဆုံးထားသုံးပါတယ်နှစ်အေကသုံးမယ်ဆိုရင်တော့500ဂရမ်ကိုစေဖြံပုံအော်လေးပုံနဲ့ဖြော်တာပေါ့အဲ့တော့125ဂရမ်ကိုစေဖြံပုံတစ်ပုံထည့်ပါနော်အခုနားတော့250ကိုထုတ်ဝဲလျှော်လိုက်တယ်ပေါ့အဲ့လိုမျိုးအသုံးပြုတယ်ဒါလေးကမြေကန်တဲ့နေရာမှာသုံးတယ်အဲ့ဒီလိုမျိုးစိတ်ပမာဏများများသုံးခြင်းအဖြစ်ဘာတွေကောင်းလာလဲဆိုတော့အပင်တွေရဲ့ရလဒ်တွေပို့ပြီးတော့အားကောင်းတယ်အပင်ပိုးတန်တယ်အပင်ပို့ပြီးတော့ထွားကြိုင်မှုကိုအားကောင်းတယ်ဒါကြောင့်မလို့ဒီမှာရှိတဲ့မိတ်ဆွေတွေအကုန်လုံးကိုပြောချင်တာကကျွန်တော်တို့တွေစေးသုံးတဲ့အခါမှာအလွန်အင်မတန်နေပါတာမျိုးတွေမလုပ်ပါဘူးလက်ရှိအချိန်ဒီတချို့လူတွေအလွန်ဆုံးသုံးရင်ငါးဆုံးပဲသုံးတယ်ဒါမဲ့ကျွန်တော်ပြောချင်တာအနည်းဆုံး12ဆုံးသုံးပေးပါစေဖြံပုံတစ်ပုံပါเนาะအဲ့လိုမျိုးသုံးပေးပါဒါဆိုရင်မိမိတို့အသုံးပြုတဲ့အခါမှာအရန်ပေါက်လာလိမ့်မယ်ဒါတစ်ချက်ပေါ့เนาะနောက်တစ်ခုအနေနဲ့ဒီကောင်ကတော့ transform plate လို့ခေါ်တယ်အစိမ်းရောင်ကနံပါတ်1ပေါ့เนาะဒီ transform plate ကပါဝင်တဲ့ဓာတ်က4မျိုးထိရှိတယ်ဒီထဲမှာကျွန်တော်တို့ပေါ့เนาะအနည်းလို့အာဟာရဓာတ်ဖြစ်တဲ့ magnesium oxide 200ခန့်လုံးပါတယ်နော်အာဒီဓာတ်စာအာဟာရဓာတ်ဖြစ်တဲ့ zinc 0.7 ထိပါတယ်ကျွန်တော်ပေါ့နော်ထပ်တော့ပစ္စည်းဆိုအတော်နဲ့လို့ခေါ်တဲ့ဓာတ်ရဲ့ဗီတာမင် B1 ရဲ့ပေါ့စုစုပေါင်းတာဓာတ်၄မျိုးထိပါတယ်ဒီဘူးလေးကဘယ်နေရာမှာကောင်းတယ်ဆိုတော့ဒီကောင်ကမျိုးစစ်လူးနေတဲ့နေရာမှာကောင်းတယ်လူးနေစေးဖြစ်နေသုံးချင်အစိမ်းရောင်ဘူးလေးကိုသုံးနော်နောက်တစ်ခုဒီကောင်ကဘယ်နေရာမှာထပ်ကောင်းလဲဆိုအပင်အားကောင်းဖို့အတွက်ဖြန်းတဲ့နေရာမှာကောင်းတယ်ကျွန်တော်တခုပြောပြချင်တယ် transform ကိုပေါ့နော်transform ဒီအားစေမဟုတ်ဘူးညောစာဖြစ်တယ်အဲ့ဒီအတွက် transform ကိုအခုလက်ရှိအချိန်မှာသုံးတဲ့အခါမှာလူတွေကအားစေဖြစ်နေပဲသုံးချတယ်ညောစာအလို့ခံယူထားလို့နည်းကြနေတယ်တချို့ transform လောင်းတဲ့သူတွေကိုယ်တိုင်ပဲညောစာဆိုတဲ့အားတိတက်မှုအားနည်းသေးတယ်ကျွန်တော်ပြောချင်တာ transform ဒီညောစာဖြစ်တယ်အဲ့ဒီအတွက်ညောစာသုံးတယ်လို့ပဲသုံးမှာဟုတ်ရင်တော့ဆိုရင်ဒီတပူကိုကျွန်တော်တို့ရေသုံးရေကာလောက်ထိသုံးတယ်ဒါပေမဲ့လက်ရှိကျွန်တော်ဒီတပူကိုဘယ်လောက်ထိသုံးလဲဆိုတော့ပေါ့နော်ကျွန်တော်တို့ညှက်အေကပဲသုံးပါတယ်နော်ညှက်အေကပဲသုံးပါတယ်ဒီဘူးလေးကိုသုံးခြင်းအပြင်မျိုးစစ်လူးနေတဲ့အခါမှာဆိုရင်အပင်ရအညောင်းထွက်အားကောင်းတယ်အပင်ပေါက်တာတန်တယ်ညီတယ်စိတ်ချရတယ်မျိုးစစ်ပိုးမွားကြိုက်တာလည်းမရှိဘူးနော်နောက်ပြီးတော့ဒီကောင်လေးကအပင်ကိုဖျန်းတဲ့အခါမှာဆိုရင်အမြင့်စင်အားကောင်းတယ်ရေတောက်မြစ်ရှိတယ်မြစ်ပွားနှုံးနေကောင်းတယ်ပင်စီတွေပါဆိုတုတ်တယ်ပေါ့ဂိုင်းတွေပါဆိုဓာတ်တွေအရန်ထွက်လွယ်ဒီကောင်လေးကနောက်ပြီးတော့ဒီကောင်အဆောင်ရဲ့အပင်နေပါတယ်ပေါ့နော်ဂိုင်းလေးဓာတ်တိအရန်ထွက်တယ်အပင်ပွားနှုံးကောင်းတယ်စပားပင်လိုမျိုးအရာတွေဆိုရင်ဒါဒီ transform ကသူကကြောအရွက်လိုက်တာအရွက်ဝါတာတွေကိုလည်း short ချပေးနိုင်တယ်နော်ဒီကောင်အဆောင် transform ဒီရွက်ဖြန်းမြောစာဖြစ်တဲ့အတွက်ပူးမွားနဲ့မတက်ဆိုင်ပါဘူးပေါင်းနဲ့မတက်ဆိုင်ပါဘူးတချို့မိတ်ဆွေတွေကပြောတယ်ဒီအစိမ်းရောင်ဘူးကအပင်အားကောင်းတယ်မှန်တယ်ဒါဆိုရင်သုံးကြည့်မယ်ငါတို့ရခဲ့တဲ့မှာပေါင်းနေရှိတယ်ဒါမှအဲ့ဒီပေါင်းခင်းပေါင်းနေရှိတယ်အပေပဲပင်နေနှမ်းပင်နေရှိတယ်ငါတို့ရဲ့စိုက်ပျိုးသီးနှံနေရှိတယ်ဒါမှအဲ့ဒီကမှာပေါင်းနေရှိတယ်အခါကြီးငါတို့ရဲ့စိုက်ပင်ကိုဖျန်းတဲ့အခါမှာပေါင်းနေလဲစိတ်ထိမှာပဲအဲ့ဒီအတွက်ပေါင်းနေရောကောင်းလာနိုင်လားမေးတဲ့အခါမှာတချို့သူတွေကပေါင်းမကောင်းဘူးအပေပဲကောင်းတာဒါမျိုးပေါ့နော်မှားယွန်းဆိုတာပြောဆိုကြတာရှိတယ်ကျွန်တော်ပြောချင်တာကအဲ့လိုမျိုးပေါ့နော်စဉ်းစားတဲ့အခါမှာမိမိအိမ်မှာတော့ဆိုင်ပြတဲ့တောင်တိုင်းမှာမြေဩစာဆိုတာတစ်မျိုးမဟုတ်တစ်မျိုးရှိပါတယ်မိမိတို့အိမ်မှာမိမိတို့အိမ်မှာရှိတဲ့မြေဩစာကိုပေါင်းတော်နဲ့သွားထည့်ကြည့်ပါမြက်တော်နဲ့သွားထည့်ကြည့်ပါအဲ့ဒီမြက်ပင်နေဘိုးတန်လာတဲ့သဘောရှိတာပဲအေးထိုနည်း၎င်းမဲ့ကျွန်တော်တို့ရဲ့ဒီရွက်ဖြန်းမြေဩစာကိုလည်းပဲမြက်ပင်နေဖြန်းရင်လည်းမြက်ပင်နေကကောင်းလာတာပါပဲကျွန်တော်ပြောချင်တာကဘာပင်မဲ့ဖြန်းဖြန်းကောင်းလာပါတယ်ရွေးပြီးတော့ကောင်းတယ်ဆိုတာမဟုတ်ပါဘူးမှားယွန်းပါတယ်ဒါကြောင့်မလို့ဒါ transform အသုံးပြုတဲ့အခါမှာစနစ်တကျနဲ့အသုံးပြုပေးပါပေါ့နော်ဒါကိုပြောပြချင်တယ်နောက်တစ်မျိုးကကြတော့ဒါကောင်လေးရကြတော့ကျွန်တော် transform plate number 1ဘူးပေါ့နော်ဒီဘူးလေးကဘာကောင်းလဲဆိုတော့ဒီကောင်လေးရကြတော့အသီးသီးဖို့အတွက်အိုးအိုးဖို့အတွက်သုံးတာရောမက်ဆယ်အဖူးတွေပါနေကျွေတဲ့နှုံထားတွေအားနေတယ်တချို့လူတွေဆိုရင်ရှိရဲ့အသီးတွေတော့သီးနေပြီအပွင့်တွေကတ်နေတာမှအပွင့်တွေအရန်ကျွေတယ်ဘာသုံးရမလဲTransform number 1အဝါရောင်ဘူးကိုသုံးပါအပွင့်ကျွေတဲ့နှုံထအရန်နေတယ်ပို့ပြီးတော့အဖူးပွင့်အောင်ချက်နှုံကောင်းပါတယ်
เนาะถ้าจําไม่รู้ดีทรานสปอนด์2ก็ต้องมาดีกว่าอสีสันแล้วปูทวได้อ่องเจ้าน้องผู้ก้าวเนี่ยอเลเจ๋งแล้วปูซี้บาเลยเนาะถ้าจําไม่รู้ကျွန်တော်အတီးအတွက်ကို့အတွက်ဆိုရင်တော့ transform plat 2အဝါရောင်ဘူးလေးကိုအသုံးပြုပါပေါ့နော်သူကဒီလိုဇုံလိုက်လာတာပဲဖြစ်ပါတစ်နှစ်ပေါ့နော်နောက်တစ်မျိုးရှိတာကတော့ကျွန်တော် transform MPK လို့ခေါ်တယ်ဒီကောင်က nitrogen 20ရာခိုင်နှုန်းနဲ့ phosphate potassium 66ထည့်ထားပါပေါ့နော်အဲ့ဒါ nitrogen အများဆုံးထည့်ထားတာဖြစ်တဲ့အတွက်ဒီဘူးကိုပြန်ရင်ဘလို့ဖြစ်မလဲဆိုတာအပင်ကစိမ့်ရင့်လာမယ်ပဲဖြစ်တယ်မိမိတို့ဓာတုဓာတ်စားပေါ့နော်ဓာတ်စားပေါ့နော်ဖျားနေအခါမှာထွက်လာတဲ့ပုံစံမျိုးပဲဒီကောင်လည်းစိမ့်ရင်းရင်းနဲ့ထွက်လာတာပဲဖြစ်တယ်။ဘာလို့ဆိုတော့ဒီကောင်နိုက်ထရိုဂျင်များတယ်ကျွန်တော်ပေါ့နော်နိုက်ထရိုဂျင်20ရာခိုင်နှုန်းနဲ့ဖော့စဖိတ်ပိုတက်ဆီယာ66ထည့်ထားတာပဲဖြစ်တယ်။ဒီကောင်ကနိုက်ထရိုဂျင်များတယ်အဓိကအပင်အတွက်ဖြစ်တယ်။အပင်အားကောင်းဖို့အတွက်ဒီကောင်ကိုသုံးလို့ရပါတယ်။နော်နောက်တစ်ခုအတွက်အတိအားကောင်းဖို့အတွက်ကိုဒီကောင်ကိုလည်းသုံးလို့ရတယ်။အခုနား transform plat 1 2ကိုမသုံးချင်ဒီ MPK ကိုသုံးလို့ရပါတယ်အခိုင် MPK ကိုသုံးမယ်ဆိုရင် transform 1 2ကိုသုံးစီရမလိုပါဘူးဒါပေမဲ့ transform 1 2နဲ့ MPK နဲ့ပေါင်းသုံးမယ်ဆိုရင်လည်းသုံးချင်ရင်သုံးလို့ရပါတယ်ဒါပေမဲ့ကုန်ကြစိတ်ကတော့နှစ်မျိုးပေါင်းလိုက်တဲ့အခါမှာပါမန်ဓာတ်တော့1000ကနေ2000လောက်တော့ပိုးကုန်သွားနိုင်ပါတယ်အတိအထက်လည်းပိုကောင်းပိုနိုင်တယ်ဒါတိတိကျကျတော့ပြောလို့မရဘူး။ဘာဖြစ်လို့လဲဆိုတော့ဈေးသုံးတဲ့အခါမှာဈေးပြန်တဲ့သူဘလောက်ဈေးရထည့်လိုက်လဲဆိုတာ၄လည်းမူတည်ပါနေတယ်။ဒါကျွန်တော်တို့ transform ရဲ့တဘောတဘောပါပဲဖြစ်ပါတယ်။အခုဥပမာကျွန်တော်စပါးကင်းကို transform သုံးမယ်။ကျွန်တော်တို့စပါးကင်းကို transform သုံးတဲ့အခါမှာဘလို့သုံးလဲ။အဲ့လိုသုံးခြင်းအဖြစ်ဘာတွေပိုကောင်းလဲဆိုတာပေါ့နော်။ကျွန်တော်ပြောပြချင်တယ်။နံပါတ်1တစ်ချက်မြေပြင်မှုနော်ဒီမှာမြေပြင်ရန်ထုတ်ကုန်ပစ္စည်းနော်ပြောမယ်ဆိုရင်မြေပြုတ်ပြင်းတဲ့မြေဩဇာပေါ့ဒီမြေပြင်းမုန်းကိုစဘာတဧကကိုတထောက်ထဲပါလေမြေကန်တထောက်ထဲတဧကကိုစေပြမုန်း၄ဘုံဖြော်တယ်25ဆုံးဖမင်းစားဆုံးလဲဆို25ဆုံးဂရမ်လဲဆို250ဂရမ်ကိုစေပြမုန်းတဘုံထဲတယ်ပြီးတော့မြေတဧကကို၄ဘုံဖြန်းတယ်နော်အဲ့ဒါဆိုရင်ဒီတထောက်အပြက်ပဲစေပြမုန်းလေးပုံးပါဆိုအဲ့ဒါမြေတဧကစာပဲဖြစ်တယ်ဒါမြေခံနေပေါ့အဲ့ဒီလိုမြေခံပြီးတော့ဘာမြေရောစာမှမြေမခံတော့ဘူးကျွန်တော်ထားလိုက်တယ်ပေါ့နော်အစေကျဲတဲ့စဘာဆိုရင်သုံးပုံသုံးနည်းတမျိုးသုံးတယ်ရွှေဆိုင်တဲ့စဘာဆိုရင်သုံးနည်းတမျိုးသုံးတယ်အစေကျဲတဲ့စဘာမှာကျွန်တော်တို့မျိုးဆက်လူးနေတယ်ပေါ့ဥပမာမျိုးဆက်လူးနေတဲ့အခါမှာဒီရက်အဖုံးမှာဘူးတိုင်းမှာအဖုံးနှစ်ဖုံးပါတယ်တိတ်တိတ်အဖုံးတစ်ဖုံးကို20စီစီရှိတယ်ခမင်းစားဆုံးလဲဆိုရင်နှစ်ဆုံးပေါ့ဗျာကျွန်တော်စဘာမျိုးစိတ်တည်းကိုဒီအဖုံးနဲ့နှစ်ဖုံးခွဲ 50cc လူးနေတယ် 50cc လူးနေတယ်နော် 50cc နဲ့ရေထိုက်တင်းတစ်လောက်နဲ့ရောပြီးတော့စဘာမျိုးစိတ်ကိုလူးနေပါတယ်လူးနေပြီးတော့ကျွန်တော်တို့ကျဲလိုက်တယ်ကျဲပြီးသွားတဲ့အခါမှာတချို့တွေက10ရက်15ရက်အတွင်းဆိုရင်စဖြန်းကြတယ်ကျွန်တော်လည်းအရင်တော့အဲ့လိုဖြန်းခဲ့တာပဲဒါပေမဲ့ကျွန်တော်တို့တွေအခုအဲ့လိုမျိုးမသုံးပါဘူးဘာမှမဆိုအပင်နုတဲ့အချိန်မှာဆေးဖြန်းရင်ဆေးပမာဏထည့်ရတာနည်းတဲ့အတွက်ကျွန်တော်တို့ဒီခဏခဏဖြန်းလို့ပဲဖြစ်တယ်။ဒါကြောင့်မလို့ကျွန်တော်အဲ့လိုမျိုးမသုံးပါဘူး။ကျွန်တော်တို့တွေကစဘာပင်ကျဲထားဆိုရင်ကျဲပြီးလို့15ရက်ကျော်လို့ရက်20ဝင်းကျင်ရက်20လောက်ရောက်မှဆေးစဖြန်းတယ်။အဲ့ဒီလိုစဖြန်းတဲ့အခါမှာဒီမှာအဖုံးရှိတယ်။ဒီအဖုံးနဲ့နှစ်ဖုံးခမင်းစားဆုံးနဲ့ဆိုရင်4ဆုံးပေါ့။စစ်စီနဲ့ဆိုရင်40စစ်စီကိုအစိမ်းရောင်ဘူးရီယာဆေးရည်ကိုဒီအဖုံးနှစ်ဖုံး40 cc ပေါ့40 cc ကိုရေ4ကလံဘုံနဲ့ရောတယ်စဘာတဧကကိုဆေးဖြန်းဖုံး4ဖုံးဖြန်းတယ်4ကလံဖုံးဆိုဗယ်ဒီဖုံးဒါမှမဟုတ်လက်နှိပ်ဖုံးမော်တာဖုံးမဟုတ်ပါဘူးနော်မော်တာဖုံးဆိုရင်တော့3ဖုံးထဲမယ်ကျွန်တော်တို့တွေ3ဖုံးထဲမယ်60 cc ထဲမယ်3ဖုံးမယ်ဖြန်းမယ်ကျွန်တော်4ကလံဖုံးဆိုရင်2ဖုံးထဲမယ်4ဖုံးဖြန်းမယ်အဲ့ဒီပုံစံမျိုးနဲ့သွားပါတယ်ဒါပထမအဆုံးတစ်ချိန်ပေါ့နော်စေးစဖြန်းတယ်အဲ့ဒါဖြန်းပြီးကျွန်တော်ဒုတိယတစ်ချိန်ပေါ့စေးဖြန်းတဲ့အခါမှာအပင်ကတလားကျော်သွားပြီစဘာပင်တလားကျော်သွားတော့တော်တော်လေးပေါ့နော်အသက်ရစ်လာတဲ့အချိန်မှာကျွန်တော်စေးပြန်ကင်တယ်ကင်တဲ့အခါမှာဒီအဖုံးနဲ့ပေါ့နော်တလားကျော်ကျော်မှာနှစ်ဖုံးခွဲ sorry နှစ်ဖုံးခွဲမဟုတ်သုံးဖုံးပြောတာဒီအဖုံးနဲ့ကျွန်တော်သုံးဖုံးထိထည့်သုံးဖုံးဆို60သုံးတယ်အဲ့ဒီအချိန်မှာတချို့လူတွေက20ဒါမှမဟုတ်30ပဲသုံးတယ်ဒါမှမဟုတ်ကျွန်တော်တို့60သုံးပါတယ်ဘာဖြစ်လို့လဲဆိုတော့
ကျွန်တော်တို့တွေလက်ရှိသုံးထားတာအတိလို့သုံးမှာပို့ပြီးတော့ရလက်ကောင်းတဲ့အထွက်ပဲဖြစ်တယ်60cc ထည့်တယ်ဒီအဖုံးနဲ့သုံးဖုံးပေါ့နော်စပားပဲတလာတာချွတ်ချော့မှာဒီအဖုံးသုံးဖုံးထည့်တယ် 60cc ပေါ့ရေလေးကလန်နဲ့ရောတဲ့စပားတဲ့အိကောက်လေးဖုံးဖြန်းမှတယ်နော်လေးကလန်ဖုံးဆိုရင်နောက်တဲ့ချိန်ပေါ့နော်စပားပင်နောက်တစ်ခါကျတော့စပားပင်ကျွန်တော်တို့တွေပထမဆုံးလုံးနေပေါ့လုံးပြီးဖုံးနေပေါ့လုံးလုံးဖုံးလုံးချိန်ကြရင်ကျွန်တော်တို့တွေအစိမ့်နဲ့အဝါနဲ့နှစ်မျိုးရောတုံးပါလေရောတုံးတဲ့အခါမှာစပားပင်လုံးလုံးဖုံးလုံးမှာအစိမ့်နဲ့အဝါနဲ့ရောတုံးတဲ့အခါမှာအစိမ့်ကို 40cc ထည့်တုံးပါလေအထဲတည်းကဒီအထိတ်ကအဖုံးနှစ်ဖုံးပါအဝါရောင်ကို 40cc နှစ်မျိုးပေါင်း 80cc ထည့်ပါလေစာနာရှိရင်တစ်မျိုး50ထည့်လို့ရပါတယ်နော်40 40ထည့်တယ်စာနာရှိရင်တစ်မျိုး 50cc ထည့်နော်ကိုအကုန်ကြားခံနိုင်တဲ့စံထားရှိရင် 50cc ထက်စုစုပေါင်း 100cc ပါသွားလိမ့်မယ်။ဒါပေမဲ့ကျွန်တော်လက်ရှိ80လဲသုံးတယ်100လဲသုံးတယ်။နောက်သုံးနည်းကတော့လိုအပ်လိုအပ်တလို့သုံးတယ်ပေါ့နော်။ပြီးတော့ကျွန်တော်စပားတဲ့အိကောက်၄ဘုံထမ်းပါတယ်။အဲ့ဒါပြီးရင်စပားပင်ပန်းခတ်တဲ့အချိန်မှာကျွန်တော်တို့စေးလုံးဝမသုံးပါဘူး။စပားပင်ပန်းတိတ်လို့ပေါ့နော်ဝိမုံနေပါလေပန်းနေပါလေတိတ်သွားတဲ့အချိန်မှာဒီအဝါရောင်ဘူးကိုထမ်းပါတယ်။ဒီအဝါရောင်ဘူးတွေကဆေးရည်ကိုဒီအဖုံးနဲ့ဆိုငါဖုံးထည့်ပါလေတချို့တွေကသုံးနှစ်ဖုံးနှစ်ဖုံးကအမြင့်ဆုံးထည့်ပါလေတချို့တွေကတစ်ဖုံးခွဲပဲထည့်ပါလေဒါပေမဲ့ကျွန်တော်တို့ကငါဖုံးထည့်သုံးပါလေ100 cc ထည့်ပါလေเนาะ100 cc ထည့်တယ်ရေလေးကလန်နဲ့ရောတယ်စပားတဲ့အိကောက်ဆေးဖြတ်ပေါင်း၄ဘုံဖြတ်ပါလေကျွန်တော်တို့အဲ့ဒါ transpower ကိုကျွန်တော်တို့သုံးတာစုစုပေါင်း၄ချိန်ပါပဲစာနာရှိတဲ့အကုန်ကြားခံနိုင်တယ်ဆိုရင်တော့နို့ရေနံပြားလေးတွေခဲခါနီးအချိန်မှာနောက်ဆုံးတစ်ချိန်သွားတုံးပေါ့အဝါရောင်ပဲဒါမှမဟုတ်ငကိုထွက်နှုံးတဲ့တိုးထွက်ပါလိမ့်မယ်နော်အဓိကကတော့ကျွန်တော်ဒီတစုံကိုအစိမ့်တစ်ခုအဝါတစ်ခုကိုစပားနှစ်အေကသုံးပါလေဒါကျွန်တော်တို့သုံးတဲ့ပုံစံပဲပေါ့နော်စပားနှစ်အေကသုံးပါလေဒီအမှုန်တော့ကတော့တအေကပဲသုံးပါလေဒါကျွန်တော်တို့ပြောပြတာပဲဖြစ်ပါလေအကယ်၍ MPK နဲ့ရောသုံးမယ်ဆိုရင်40ထဲမရထဲရမယ်ဆိုရင်အစိမ့်ကြီးပဲ40ထဲရမယ်ဆိုရင် MPK 266ကိုကျွန်တော်တို့30ထည့်တယ်အစိမ့်ကို30ထည့်တယ်စုစုပေါင်း60ထည့်ချလိုက်တယ်အတိုင်းသုံးတာပဲဒါမှမဟုတ်20စီထည့်မယ်အဲ့လိုသုံးတာပဲကျွန်တော်တခုပြောပြချင်တယ်စင်းနဲ့ပတ်သက်ပြီးလောင်မောင်ကိုလုံးဝမစိုးရိမ်နဲ့မလောင်ဘူးနော်စိတ်ဖြန်းတဲ့အခါမှာအခုနပြောလို့စိတ်ဖြန်းမှလောင်တာဘယ်တော့မှစိတ်မလောင်ဘူးကျွန်တော်တို့လုပ်ပြီးသွားပြီနော်စေ ਉ စေးပြန်းတဲ့အခါမှာအခုလက်ရှိ transform ပြန်းတဲ့အခါမှာလူတွေကပြောနေတယ်ကျွန်တော်ကိုယ်တိုင်လည်းပြောမှုတယ်ဖွားဖွားပဲဖြစ်စေးကနှင်းမုံနှင်းမွားလေးကြောက်အောင်နဲ့ရပြီပေါ့နော်ဒါနဲ့အဲ့လိုမျိုးဖြန်းလာခဲ့တာကျွန်တော်နှစ်နဲ့ချီတယ်ဒါနဲ့ကျွန်တော်တို့စေးကရောင်အားနေတယ်အဲ့ဒီစေးကိုဘယ်တော့မှဖွားဖွားလေးမတုံဘူးထိအောင်ဖြန်းစုံအောင်ဖြန်းအဲ့လောက်ထိဖြန်းတယ်ဒါနဲ့ကျွန်တော်တို့တွေကရေတစစ်စစ်မကြရင်တော့ပြီစိုးအောင်ဖြန်းတယ်ဘောဆောင်နေတဲ့ဒီစေးထိုးပြန်တယ်အပေါ်ရန်နေဖြန်းတာမဟုတ်အဲ့ဒီအတွက်ကျွန်တော်တို့တွေစေးဖြန်းရမယ့်အချိန်ကစပားတဲ့ဧကားကို၄ချိန်လောက်ဖြန်းရမယ်နော်၃ချိန်ဒါမှမဟုတ်၄ချိန်ဖြန်းရမယ်၃ချိန်ဖြန်းမယ်ဆိုရင်တော့1ကို2ချိန်ဖြန်း2ကို3ချိန်ကို120cc ထည့်ပြီးတော့အပိတ်နဲ့ဖြန်းကျွန်တော်ပြောပြချင်တာကစပားပင်ပန်းတိတ်လို့ဝတ်မုံကူးတဲ့အချိန်ပေါ့နော်ဝတ်မုံပန်းတိတ်လို့ဝတ်မုံခတ်ပြီးတဲ့အချိန်ပေါ့အဲ့ဒီအချိန်မှာနှုတ်ရင်ဆခဲတဲ့အချိန်မှာဒီအဖုံးနဲ့တဖုံးကို 120cc ရှိတယ်။ဒီ 120cc ကိုစေးပြန်းဖုံးတဖုံးထဲမှာထည့်။ဒါမှမဟုတ်ဖုံးလုံးလုံးလုံးပေါ့နော်။ဇပနံလေးတွေဖတ်ခါနီးပေါ့နော်။လုံးဝလုံးတဲ့အချိန်။နော်လုံးတဲ့အချိန်မှာဒီမှာဒီအဖုံးတဖုံးကို120ပါ။ဒီအဖုံးတဖုံးကိုစေးပြန်းဖုံးတဖုံးထဲမှာပဲထည့်။တဖုံးခါတဖုံးထည့်တဖုံးခါတဖုံးထည့်လေးဖုံးဖြန်းလိုက်။အဲ့ဒါဆိုရင်3ချိန်ပဲဖြန်း။ဒါမှမဟုတ်အစိမ့်ကိုတော့2ချိန်ဖြန်း။အဝါကို1ချိန်ပဲဖြန်း3ချိန်ပဲဖြန်း။စပားအရန်သီးလိုက်မယ်အခုလက်ရှိသူများတွေသုံးနေတဲ့လိုမျိုးကျွန်တော်တို့ပေါ့နော်30သုံးလိုက်20သုံးလိုက်ဆိုရင်ကျွန်တော်တို့တွေစိတ်ဝင်စားဘူးအဲ့ဒါဖွင့်ဖွင့်လည်းလည်းပြောတာစပားပင်တွေသုံးတာပဲဖြစ်ဖြစ်ဘာအခုလက်ရှိဒီမှာစိတ်သုံးနေတဲ့လူတွေအများစုက20 30ပဲသုံးရတယ်အဲ့ဒါမှအလွန်ဆုံး40 50ပေါ့ထားလိုက်တော့တစ်ခါတလေသူ60သုံးတယ်အဲ့ဒါပုံမသုံးရဘူးကျွန်တော်တို့ကတော့အဲ့လောက်ကလေးသုံးတော့စိတ်ဝင်စားတော့ကျွန်တော်တို့ကများများထည့်တာအဲ့လိုများများထည့်တဲ့အတွက်ရလဘလို့နေလဲဆိုတာကျွန်တော်တို့ကသိသွားပြီဖြစ်တယ်။ဒါကြောင့်မလို့ကျွန်တော်တိုက်တွန်းချင်တာဒီမှာရှိတဲ့မိတ်ဆွေတွေ transpound နဲ့ပတ်သက်ပြီးတော့သုံးတဲ့အခါမှာကောင်းချင်တာပဲဖြစ်ဖြစ်
ရောင်းချတဲ့အခါမှာကိုယ့်ရဲ့ထုတ်ကုန်ကိုလူအများလက်ခံစေချင်တာပဲဖြစ်ဖြစ်စေးသုံးရင်များများထက်စေးပြင်းပြင်းထက်မကြောက်နဲ့ဘာမှမဖြစ်ဘူးမြေဩဇာကိုမြေဩဇာလို့ထည့်သုံးမှာအဲ့ဒါအကောင်းဆုံးပဲဖြစ်ပါတယ်ကျွန်တော်တို့ဒါကိုပြောပြချင်ပါတယ်เนาะအလုံးမဲ့စဘာတေကာကိုကျွန်တော် transform ကိုအသုံးပြုမယ်ဆိုရင်စဘာတေကာကိုတသိန်းတုံတန်းကနေပြီးတော့အမှုန့်တုတ်အတွက်ကောဆိုရင်တသိန်းခွဲကုန်တသိန်းခွဲပေါ့နော်တသိန်း6000လောက်ထိကုန်ပါတယ်ဒါပြောမယ်ဆိုရင်ပေါ့နော်တသိန်း6000လောက်ထိဒါအ ਨੇ ဆုံးကုန်ပါတယ်နော်မြေပဲတို့နှမ်းလို့ဆိုရင်တဧကကိုတသိန်း4000ဝန်းကျင်ထိကုန်ပါတယ်နော်ဒါပေမဲ့တချို့တွေကတော့ပြောချပါလိမ့်မယ်အာတောင်းကနန်းလေးတွေပဲပြောလိမ့်မယ်ပေါ့နော်အဲ့ဒါမျိုးမဲဆယ်လို့ကျွန်တော်ပြောချင်တာ transform ကို 10cc တွားဖြန်းလိုက် 20cc တွားဖြန်းလိုက်ပဲဖြန်းမယ်ဆိုရင်ဘယ်တော့မှမျောစာအခြားဓာတုဓာတ်မျောစာလွတ်မှာမဟုတ်ပါဘူး transform ကို ppcc နဲ့စေးပြင်းပြင်းထဲမှသာနဲ့အခြားဓာတ်မျောစာလွတ်မှာပဲဖြစ်ပါတယ်စေးပြန်းတဲ့အခါမှာထိအောင်ပြန်ဆူအောင်ပြန်အပင်ငယ်တဲ့အချိန်မှာတေအေကောက်ကိုလေးပုံဖြန်းအပင်တွေကြီးလာပြီးထွားချိုင်းလာပြီးဆိုရင်လိုအပ်ရင်စေးတေအေကောက်ကို၅ပုံတိဖြန်းပေးပါအဲ့ဒါအကောင်းဆုံးပါပဲเนาะကျွန်တော်ဒီလောက်ပဲပြောပြချင်ပါတယ်